လောကမှာအောင်မြင်မှုရဖို့ရအတွက်အယမျက်နှာ6ခုလုံခြုံအောင်လုပ်ရအောင်မယ်တဲ့ဟောအယမျက်နှာ6ခုလုံခြုံအောင်လုပ်ရမယ်အယမျက်နှာ6ခုဆိုတာအရှိတောင်အနောက်မြောက်အထက်အောက်ဒီအယမျက်နှာ6ခုဒီလိုခေါ်တာတင်စားပြီးတော့ပြောတာပဂတိအယမျက်နှာကိုပြောတာမဟုတ်ဘူးတင်စားပြီးတော့အယ6မျက်နှာကကိုယ့်ရဲ့လုံခြုံရေးကိုစီမံဆောင်ရွက်ပါစနစ်တကျလုပ်ပါလို့မြတ်စွာဘုရားကဒီလိုဟောတာအယ6မျက်နှာလူတွေမှာကိုယ့်ရဲ့အရှိဘက်ကလည်းလုံခြုံအောင်လုပ်ရမယ်တောင်ဘက်ကလည်းလုံခြုံအောင်လုပ်ရမယ်အနောက်ဘက်ကလည်းလုံခြုံအောင်လုပ်ရမယ်မြောက်ဘက်ကလည်းလုံခြုံအောင်လုပ်ရမယ်အပေါ်ကလည်းလုံအောင်လုပ်ရမယ်အောက်ကလည်းလုံရမယ်အဲ့ဒီလို6ဖက်6တန်6ဌာနလုံခြုံသွားပြီဆိုလို့ရှိရင်လောကမှာဘယ်တော့မှအရှုံးမရှိတော့ဘူးအောင်မြင်နိုင်တယ်လို့မြတ်စွာဘုရားဒီလိုဟောတာနော်အဲ့တော့အရှိဆိုတာဘာကိုပြောတာလဲလို့မြတ်စွာဘုရားအရှိဆိုတာမိဘ2ပါးကိုပြောတာတဲ့ဘာဖြစ်လို့လဲဆိုလောကလူတွေရောက်လာတဲ့အခါမှာဘဝတစ်ခုရလာတဲ့အခါမှာမိဘဟာပထမဆုံးတွေ့ရတဲ့မိတ်ဆွေပဲလေပထမဆုံးတွေ့ရတဲ့မိတ်ဆွေပဲဒါကြောင့်မလို့နံပါတ်1တကယ်ကိုအလေးပေးရမယ်မိတ်ဆွေအစ်စ်ကိုကျေးဇူးအရှိဆုံးပုဂ္ဂိုလ်ဟာမိဘပဲဖြစ်တယ်ပေါ့မိဘရဲ့ကျေးဇူးကိုပြောပြသမှာလို့ဆိုလို့ရှိရင်အမျိုးမျိုးတော့ပြောကြမှာပဲမြတ်စွာဘုရားဟောတဲ့အတိုင်းမှတ်မယ်ဆိုရင်မိဘကသားသမီးတွေအပေါ်မှာကျေးဇူးပြုတာ3ခုလို့မြတ်စွာဘုရားကအကုန်လုံးခြုံးပြီးတော့ perspective နည်းနဲ့ပြောထားတာရှိတယ်ဟောထားတာရှိတယ်ဘာလဲလို့ဆိုရင်အာပါဒကကိုဘေးရန်အန္တရာယ်မရောက်အောင်စောင့်ရှောက်လာခဲ့တယ်ဒါတစ်ခုဩတကမစားတတ်ခင်ကတည်းကငယ်ငယ်လေးတွေကကိုယ်ကျွေးလာတယ်ဟောဣမတ္တလောကတ္တဓာတိတာတော့ဒီလောကကြီးကိုလာခွင့်ပြုပြီးတော့လောကကြီးရဲ့အလှပကိုကြည့်ရှုစေတာမိဘပဲအဲ့တော့ဒီလောကကြီးတဲ့ကိုရောက်လာတာဟာအမေကျေးဇူးပဲအမေကျေးဇူးပဲဒါကြောင့်မို့မြတ်စွာဘုရားပြောတာဣမတ္တလောကတ္တဓာတိတာတော့ဒီလောကကြီးနဲ့တွေ့ခွင့်ပေးတာဝယ်ကမ်းလုပ်တာမိဘပဲမိဘရဲ့ကျေးဇူးဟာဒီ3ခုတည်းနဲ့ပဲဒီဆက်ဖို့ဆိုတာအလွန်ခက်တယ်ပေါ့ကျွေးတာပြန်ကျွေးလို့ရတယ်စောင့်ရှောက်တာပြန်စောင့်ရှောက်လို့ရတယ်ဒီလောကကြီးတဲ့ဝယ်ကမ်းလုပ်တာကိုကနောက်မှရောက်တာဆိုတော့အမေဖေကိုထပ်ပြီးကိုဝယ်ကမ်းလုပ်ချင်လို့ရပါမလားရဘူးလေအဲ့တော့အဲ့ဒါကြောင့်မို့လို့မိဘကျေးဇူးကိုဆက်လို့မကုန်ဘူးလို့ပြောတာအဲ့ဒီတစ်ခုနဲ့တည်းမကုန်တာလောကကြီးတဲ့ကိုလာခွင့်ပေးလိုက်တဲ့ကျေးဇူးကနဲတာမှမဟုတ်တာအဲ့ဒါလို့ဟိုမိဘကြတော့လောကထဲရောက်လာအောင်ခေါ်သွင်းပေးတာဖြစ်တော့ကြောင့်ကျေးဇူးအကြီးမားဆုံးပုဂ္ဂိုလ်အဲ့ဒီကျေးဇူးကိုတော့ပြန်ဆက်လို့လွယ်လွယ်နဲ့တော့မရနိုင်ဘူးတဲ့ဒီလိုပြောတာမြတ်စွာဘုရားနော်ဒါမိဘကျေးဇူးကိုအချင်းချုပ်ပြောပါဆိုရင်အဲ့ဒီ3ခုပဲဘုရားဟောထားတာ3ခုနဲ့ဟောလိုက်တာကောင်းပြီအဲ့ဒီအရှိအယတ်ဆိုတာမိဘကိုပြောတာတောင်အယတ်ဆိုတာဆရာသမားကိုပညာသင်ပေးတဲ့ဆရာတွေကတောင်အယတ်အလေးပေးရမယ့်ပုဂ္ဂိုလ်တွေယုတိလေးစားရမယ့်ပုဂ္ဂိုလ်ဆိုတဲ့အဓိပ္ပာယ်အနောက်အယတ်ဆိုတာကိုအိမ်အောင်ပြုလို့အိမ်အောင်ဘက်တာမယာအနောက်အယတ်ကမြောက်အယတ်ကြတော့မိတ်ဆွေသင်္ဃဟောမိတ်ဆွေတွေကမြောက်အယတ်အောက်အယတ်ဆိုတာအလုသမားကိုယ့်ရဲ့အလုပ်ငန်းကိစ္စကိုဝိုင်းဝန်းပြီးတော့လုပ်နေတဲ့ဘာကနဲ့လှုပ်ဘာနဲ့လှုပ်ပေါ့နော်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာလုပ်ကင်နေတဲ့အလုပ်သမားအထက်အယတ်ဆိုတာတမနာပြမနာသူတော်စင်ယဟန်တန်ခါများကိုအထက်အယတ်ဒီလိုဆိုလို့အဲ့ဒီအယတ်မျက်နှာတွေကိုကိုယ်ကလုံခြုံအောင်လုပ်ရမယ်လုံခြုံလို့ရှိရင်သူတို့ကကိုယ့်ကိုပြန်ဆောင်ရှောက်လိုက်အဲ့တော့လုံခြုံအောင်ဘယ်လိုလုပ်ရအရှိအယတ်လုံခြုံအောင်ဘယ်လိုလုပ်ရအောင်ဆိုအမေဖေကကိုယ့်ကိုကြွေးထားခဲ့တယ်လေကြွေးထားတဲ့အခါကျတော့အရှိအယတ်လုံခြုံရေးအတွက်ကိုလုပ်ရမှာကိုယ့်ကိုကြွေးခဲ့တဲ့မိဘတွေကိုပြန်ပြီးတော့ကြွေးပါအဲ့ဒါလို့မကြွေးဘူးဆိုရင်အရှိအယတ်ကပေါက်နေလိမ့်မယ်
လုံခြုံရေးစိတ်မချရတော့နော်လုံခြုံမှာမဟုတ်ဘူးဒါကြောင့်မို့ကိုယ့်ကိုကျွေးမွေးဆောက်ရှောက်လာတဲ့မိဘတွေကိုတုံ့ပြန်ပြီးတော့ကျွေးမွေးဆောက်ရှောက်ပါတဲ့ကိစ္စဝိစ္စပေါ်လာလို့ရှိရင်လေသူတို့ကိစ္စကိုကိုယ့်ကိစ္စလို့သဘောထားပြီးတော့လုပ်ကင်ပေးပါတဲ့နောက်တစ်ခုကမိဘမျိုးရိုးရဲ့အမျိုးကောင်းဆိုလို့ရှိရင်အဲ့ဒီအမျိုးကိုထိမ့်သိမ်းဆောက်ရှောက်ပါအကယ်၍မိဘကကောင်းတဲ့မျိုးရိုးမဟုတ်ရင်လည်းကောင်းတဲ့မျိုးရိုးဖြစ်အောင်မိမိကလုပ်ပေးပါဒီလိုဆိုလို့နောက်တစ်ခါမိဘဆိုတာရှာဖွေသွားတဲ့ပစ္စည်းတွေသူတို့တည်တဲ့အခါယူသွားလို့မရဘူးလေယူသွားလို့မရတဲ့အတွက်ကြောင့်သူတို့ရှာခဲ့တဲ့ပစ္စည်းဥစ္စာတွေကိုကိုကစနစ်တကျမိဘပစ္စည်းတွေကိုထိမ့်သိမ်းပြီးတော့ကုသိုလ်ကောင်းမှုလုပ်ပေးတယ်ပေါ့အမွေခံတယ်ပေါ့ဟောနောက်ကွယ်လွန်အိဋ္ဌရောက်သွားတဲ့အခါမှာမိဘတွေကိုနောက်ဆုံးကျေးဇူးဆက်တဲ့အနေနဲ့ကုသိုလ်ကောင်းမှုလုပ်ပြီးအမျှပေးဝေပါတဲ့ဒါကအရှိအယလုံခြုံရေးအတွက်သားသမီးတွေကဒီလိုလုပ်ပါလို့ဆိုတော့ရှေ့ရလုံခြုံရေးအတွက်သားသမီးတွေရဲ့စီမံဆောင်ရွက်ချက်ပဲအဲ့ဒါအရှိအယဖြစ်တဲ့မိဘတွေအတွက်ဆောင်ရွက်ရမယ့်ကိစ္စတစ်ခုကိုဆောင်ရွက်တာလို့ဒီလိုမှတ်သားဖို့လိုတယ်ပေါ့